ယခင်နာတိမရှိရောသူသားတွေကတောင်းသူလက်တော်တွေပါတယ်တကယ်လည်းဆင်းရဲဒုက္ခတွေရောက်နေကြတယ်သူတွေကိုအလုံးလုံးလုံးကြရရှိတယ်သူကဆိုင်ကဘာလို့ပေါ့ဆိုင်ရမှာလို့ရှိတာလေသူဘယ်ရမလဲအများသူကပြင်ခံတာတော့အလုံးကြမ်းမဲ့ဖြစ်နေတယ်သူကလည်းမောင်းနေတာအဲ့လိုအဲ့တော့သူကအရင်တော့ဘုံကောင်းတဲ့လူရှိတော့သူစားတောက်ယူတော့သူကအဲ့တော့သူတို့အများကြီးစဉ်းစားပေးရတယ်ဒီတော့ဝယ်နိုင်ခြင်းအတွက်လို့လို့ပါလေစာပြောရှင်နော်တကယ်ပြည်သူကြိုးပြီးလို့လို့ဆိုတော့ဘယ်လိုလဲတော့လို့သူကဒီမီဒီယာတွေကလည်းပြီးနောက်ဆက်ကအခြေအနေလေးတော့တကယ်ဆိုရင်ကျွန်တော်2015ကဥသာ2015ရုပ်ောက်ပေါ်အာရုံစိုက်ရမှာမဟုတ်ဘူးအာရုံစိုက်မှာပြည်သူကိုလူကြီးပြုရမှာတိုင်းပြည်ဘူဝါဒတွေကိုကောင်းအောင်ပြင်ဆင်ရမှာဒါတွေကအဲ့လိုလုပ်ရင်းနဲ့ပြည်သူထောက်ခံတာ